မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့အော်တိုဘာလ3ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းတရားဝတီမြို့ဆရာဆန်မြို့တင်မှာရှိတဲ့စိန်တရဖူအနှိတ်ခမ်းမှာရဲအချင်းချင်းစကားများရန်ဖြစ်ရာကနေပြစ်ခတ်မှုဖြစ်ပွားပြီးတော့ရဲအုပ်တအူအပြင်းထန်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ30ရက်နေ့ကတရားဝတီမြို့ဆရာဆန်မြို့တင်လာဝကရုံးပေးမှာရှိတဲ့စိန်တရဖူအနှိတ်ခမ်းမှာရဲနှအူရန်ဖြစ်စကားများရာကနေပြီးတော့ပြစ်ခတ်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်အဲ့ဒီပြစ်ခတ်မှုအတွင်းမှာစံရွေးရဲစခန်းကရဲအုပ်တအူကြီးစံထိမှန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အဲ့ဒီရဲအုပ်ရဲ့ကြီးစံထိမှန်ဒဏ်ရာဟာပြင်းထန်တဲ့အတွက်ကြောင့်ဒီကနေ့မှာရန်ကုန်ဆေးရုံကြီးကိုပို့ဆောင်ခဲ့ပြီးတော့လက်ရှိအချိန်ထိကိုစေကူတာမှုခံယူလျက်ရှိတယ်လို့သိရပါတယ်စက်တင်ဘာလ30ရက်နေ့ကပြစ်ခတ်မှုဖြစ်တယ်လို့သိရတယ်ဆရာဆန်မျိုးတဲ့လာဝကရုံးဘေးမှာဖွင့်ထားတဲ့စိတ်တရဖူအနှိတ်ခမ်းမှာဖြစ်တာရဲနှအူရန်ဖြစ်စကားများရာကနေပြီးတော့အချင်းချင်းပြစ်တာမှာစံရွေးရဲစခန်းကရဲအုပ်ကတော့ဒဏ်ရာပြင်းထန်တဲ့ရန်ကုန်ဆေးရုံကိုပို့ထားရတယ်စိတ်တရဖူအနှိတ်ခမ်းကစစ်တပ်သတင်းပေးနန္ဒအောင်ခိုင်ရှယ်ယာပိုင်တဲ့ဟာပဲလို့ဒေတာဒေါ်လာရေးသတင်းရင်းမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မန္တလေးနေပြည်တော်အပါအဝင်မြို့ကြီးများမှာတနေ့ကိုတစ်ကြိမ်သာဓာတ်ဆီနဲ့ဒီဇယ်ဆီဝယ်ယူခွင့်ပြုမယ်73စီဝယ်ယူခွင့်စမတ်ကတ်စနစ်ကိုများမကြမီမှာစသက်အသုံးပြုရန်ရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်ဩဂတ်စ်လနောက်ပိုင်းကစတင်ပြီးတော့73စီများကိုတနေ့ကိုတစ်ကြိမ်သာဝယ်ယူခွင့်ပြုမယ်စမတ်ကတ်စနစ်ကိုအကောင့်ထဲပေါ်ရန်စီစဉ်လာခြင်းဖြစ်ပြီးတော့လက်ရှိမှာအဲ့ဒီစနစ်အတွက်ဆက်လက်ပြီးတော့အကောင့်ထဲပေါ်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်73စီဝယ်ယူခွင့်စမတ်ကတ်စနစ်ကိုတရားဝင်မစတင်မီမှာစမ်းသပ်သုံးစွဲကြည့်ရန်ရှိပြီးတော့အဲ့ဒီနောက်မှာတော့မြို့ကြီးများမှာတနိုင်ငံလုံးအတိုင်းအတာနဲ့ဆက်လက်ပြီးတော့ဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်။73စီဝယ်ယူခွင့်စမတ်ကတ်စနစ်ကစမ်းသပ်အသုံးပြုပြီးမှကြကြပြန့်ပြန့်လုပ်မှာဖြစ်ပါတယ်။အခုတည်းထိတော့အချိန်ကာလအတိအကျမသိရသေးပေမဲ့တိတ်တော့မကြခင်မှာစတင်တော့မယ်ထင်ပါတယ်လို့မြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းသတင်းရင်းမြစ်ကပြောဆိုထားပါတယ်။စစ်ကောင်စီကနှစ်စဉ် American Dollar ဘီလီယံနဲ့ချီပြီးတော့73စီများတင်သွင်းနေရပြီး American Dollar များကိုဈေးကွက်ပေါက်ဈေးထက်နှိမ့်တဲ့ဈေးနှုန်းနဲ့စီတင်သွင်းသူများကိုရောင်းချပေးနေတယ်လို့သိရပါတယ်။ဒါကြောင့်73စီတင်သွင်းမှုများကိုရှော့ချနိုင်ရေးအတွက်73စီများကိုစီထုတ်စမတ်ကတ်စနစ်နဲ့ရောင်းချပေးမှဖြစ်ပြီးစီများကိုအကန့်အသတ်နဲ့သာရောင်းချပေးမှဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီနဲ့မြန်မာနိုင်ငံ73စီတင်သွင်းရောင်းချဖြန့်ဖြူးရေးအသင်းကြားမှာတနေ့တစ်ချိန်သာစီဝယ်ယူခွင့်ပြုမဲ့စမတ်ကတ်စနစ်ကိုညှိနှိုင်းအကောင့်ထဲပေါ်လာခြင်းဖြစ်တယ်လို့သိရပါတယ်။လက်ရှိမှာ73စီအယောင်းဆိုင်များကမကြာခဏဆိုသလိုစီပြက်လက်မှုများဖြစ်ပေါ်နေပြီးတော့စီဆိုင်များမှာကားတန်းများတန်းစီပြီးတော့ဝယ်ယူနေရခြင်းများဇက်တိုက်ဆိုသလိုဖြစ်ပေါ်နေတယ်လို့သိရပါတယ်။ပုံမှန်အားဖြင့်မြန်မာနိုင်ငံမှာ73စီများကို American Dollar 2ဘီလီယံကနေပြီးတော့3ဘီလီယံကြားတင်သွင်းရတော့လေစစ်ကောင်စီကစီတင်သွင်းမှုများကိုအကြီးအကျယ်ရှော့ချကနိုင်ငံခြားငွေချွေတာနေတဲ့အတွက်ပြည်တွင်းမှာ73စီမလုံလောက်မှုနဲ့ပြက်လက်မှုပြဿနာများမကြာခဏဆိုသလိုကြုံတွေ့နေရတယ်လို့သိရပါတယ်။စက်တင်ဘာလအတွင်းမှာပြုလုပ်ခဲ့တဲ့အကြမ်းဖက်စစ်ကောင်စီရဲ့နိုင်ငံခြားသုံးငွေကြီးကြပ်မှုကော်မတီအစည်းအဝေးအမှတ်60မြင်းဆောင်2024မှာပြည်တွင်းကို73စီနဲ့စားအုံးစီတင်သွင်းမှုရှော့ချရန်အတွက်ပို့ကုန်ရငွေကသာလျှင်73စီနဲ့စားအုံးစီတင်သွင်းခွင့်ပြုမယ်လို့စစ်ကောင်စီကဆုံးဖြတ်ခဲ့ပါတယ်။ဒါပေမဲ့လက်တလုံးပို့ကုန်ရငွေများလုံလောက်စွာမရရှိသေးတဲ့အချိန်ဖြစ်တဲ့အတွက်စစ်ကောင်စီကလိုအပ်တဲ့နိုင်ငံခြားငွေဒေါ်လာများကိုအကန့်အသတ်နဲ့သာဆက်လက်ရောင်းချပေးသွားမှာဖြစ်ပြီးတော့73စီနဲ့စားအုံးစီတင်သွင်းရန်လိုအပ်တဲ့နိုင်ငံခြားငွေများကိုရောင်းချပေးမယ်လို့ဆုံးဖြတ်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ကရင်ပြည်ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်လက်အိကျေးရွာမှာရှိတဲ့ဖျားဆင်းလူတော်များကိုခေါင်းဖြတ်ဖျက်ဆီးကဘာသာရေးအဓိကရုဏ်းဖြစ်အောင်လို့လှုံ့ဆော်ဖန်တီးနေမှုများကိုကရင်ဒေါ်လာတပ်များကကန့်ကွက်ရှုံချလိုက်ပြီးတော့ကျူးလွန်နေသူများကိုဖော်ထုတ်အရေးယူသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကအော်တိုဘာလ2ရက်နေ့မှာဖဲခုံမြို့နယ်လက်အိကျေးရွာမှာရှိတဲ့ဖျားစေတီတဆူမှာတီထားကိုးကွယ်ထားတဲ့ဖျားဆင်းလူတော်များအားလုံးခေါင်းဖြတ်ခံထားရတဲ့ဗီဒီယိုတစ်ခုလူမှုကွန်ရက် Facebook စာမျက်နှာများမှာပြန့်နှံ့ခဲ့ပြီးတော့အဲ့ဒီဗီဒီယိုဖိုင်နဲ့ဓာတ်ပုံတွေမှာဖျားဆင်းလူတော်များရဲ့ဥကောင်းများကိုဖျက်ဆီးထားတယ်လို့တွေ့ရှိရပါတယ်။အခုလိုမျိုးလှုပ်ဆောင်မှုနဲ့ပတ်သက်ပြီးတော့ကရင်အမျိုးသားများကာကွယ်ရေးတပ်စစ်ဗျူဟာအမှတ်1နဲ့စစ်ဗျူဟာအမှတ်8တို့ကပြင်းထန်စွာကန့်ကွက်ရှုံချပါကြောင်းပြောဆိုထားပါတယ်။တော်လိုင်းအင်အားစုများအနေနဲ့လက်အိကျေးရွာမှာရှိတဲ့အုပ်ချုပ်ရေးတာဝန်ခံများနဲ့ပူးပေါင်းကအဲ့ဒီဖြစ်ရပ်ကိုကျူးလွန်သူများကိုစုံစမ်းရှာဖွေဖော်ထုတ်ပြီးတော့ဥပဒေအရပြင်းထန်တဲ့အပြစ်ပေးမှုများကိုချမှတ်ပြီးတော့ဆောင်ရွက်သွားမှာဖြစ်ကြောင်းထုတ်ပြန်ထားပါတယ်။၎င်းတို့ရဲ့ဟာဗုဒ္ဓဘာသာဝင်များရဲ့အထွတ်အမြတ်ထားရာကိုးကွယ်ရာဖျားဆင်းသူတော်များကိုစိုးဝါးစွာဖျက်ဆီးခြင်းဖြစ်တယ်လို့သိရပါတယ်။တော်လိုင်းရေးအားကောင်းတဲ့နယ်မြေမှာနိုင်ငံရေးဘာသာရေးအဓိကရုဏ်းကိုဖြစ်စေရန်အတွက်
ဦးတီပြီးတော့ဖန်တီးလှုပ်ဆောင်နေခြင်းဖြစ်ကြောင်းကရင်နေအမျိုးသားများကာကွယ်ရေးတပ် KNDF စစ်ဗျူဟာအမှတ်1နဲ့စစ်ဗျူဟာအမှတ်8တို့ကပူးတွဲထုတ်ပြန်ထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘလို့လှုပ်ဆောင်ကြမလဲဆိုတာကိုတော့ဆွေးနွေးတိုင်ပင်ပြီးတော့လှုပ်ဆောင်ကြဖို့အစီအစဉ်ရှိပါတယ်ဗုဒ္ဓဘာသာနဲ့ခရစ်ယာန်နဲ့ဘာသာရေးအဓိကရုဏ်းဖြစ်အောင်လို့အမြဲတမ်းရန်တိုက်နေကြတာပဲဒါပေမဲ့ကျွန်တော်တို့ကနားလည်ကြလို့ပြဿနာမဖြစ်တာပါအခုကအားလုံးဒုက္ခရောက်နေတဲ့အချိန်မှာဘာသာရေးတွေးထိုးပြီးတော့လုံနေတာတွေလည်းရှိပါတယ်လေရင်နဲ့ကျွန်တော်တို့ရဲ့ခရစ်ယာန်ဘုရားကျောင်းတွေကိုဘုံကျဲတာတွေလည်းအများကြီးပါပဲဒါတက်တက်ကိုပြိုကွဲအောင်မငြိညွတ်အောင်ဖန်တီးတဲ့အခြေအနေကိုသူတို့စစ်ကောင်စီကဖန်တီးပြီးတော့လှုပ်ဆောင်နေတာပဲအားလုံးသောလူထုကနားလည်နေပြီလို့မြင်ပါတယ်လို့ KAC ရေးချုပ်ဗိုလ်မှူးကြီးဖုံးနိုင်ကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့နယ်စပ်မြို့ဖြစ်တဲ့မူဆယ်မှာမီဒီယာတွေရဲ့ရေးသားဖော်ပြမှုကြောင့်အရေးယူချိတ်ပိတ်ခံထားရတဲ့ပြည်သူ့စစ်တပ်ဖွဲ့ပိုင်းမူရဲစေဝါရောင်းချတဲ့နေအိမ်တွေကိုစခန်းမှုရဲ့ခွင့်ပြုမိန့်နဲ့ပြန်လည်ဖွင့်လှစ်ပြီးတော့ပုံမှန်လဲပတ်နေပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ30ရက်နေ့ကစပြီးတော့ပြည်သူ့စစ်တွေပိုင်ဆိုင်တဲ့မူရဲစေဝါရောင်းချတဲ့နေအိမ်တွေအားလုံးကိုမူဆယ်မြို့မှာရဲစခန်းမှုဒုရဲမှုနေယူဆိုင်ရဲ့ခွင့်ပြုမိန့်နဲ့ပြန်လည်ဖွင့်လှစ်ရောင်းချနေတာလို့ရဲသတင်းအရင်းမြစ်တွေကပြောပါတယ်မူရဲစေဝါရောင်းချတဲ့နေအိမ်တအိမ်ချင်းစီဟာစခန်းမှုထံကိုတလကို320ကနေ350အထိပေးထားရပြီးတော့အရာရှိမဟုတ်တဲ့အပိုင်နယ်ဒိန်းတွေကိုတော့တလကို10သိန်းကနေ15သိန်းအထိပေးထားရတယ်လို့ဆိုပါတယ်မူဆယ်မြို့မှာရဲစခန်းမှုဟာမူရဲစေဝါပြန်လည်ရောင်းချခြင်းကိုပြည်내ဒုစရိုက်နှိမ်နှင်းရဲအဖွဲ့မူဆယ်နဲ့ခရိုင်ဒုစရိုက်နှိမ်နှင်းရဲအဖွဲ့မူဆယ်တို့ရဲ့အကူအညီနဲ့ခွင့်ပြုထားတာဖြစ်ပြီးတော့ကိုယ်တိုင်ကလည်းပါဝင်ပတ်သက်မှုရှိနေတယ်လို့ရဲဝန်ထမ်းတွေကပြောပါတယ်ကျမတို့ကောင်းမှုတုံရက်ကွက်မှာကအပိုင်နယ်ဒိန်း2ယောက်ရှိတယ်အဲ့ဒီ2ယောက်စလုံးကိုကျမကတွားပြီးတော့တားဆီးပေးဖို့ပိတ်ပင်ဖေးဖို့ကိုအကူအညီတောင်းမှုတယ်သူတို့ကကျွန်တော်တို့နဲ့မဆိုင်ဘူးစခန်းမှုစီကိုတွားပြောဆိုပြီးပြောခဲ့တာလို့အဲ့ဒီရုံအနီးမှာရှိတယ်ចောင်းသားမိဘတို့ကပြောပြခဲ့ပါတယ်ရဲတပ်ဖွဲ့ဝင်တွေဟာအသက်အန္တရာယ်ရှိနိုင်တယ်ဆိုတဲ့အကြောင်းပြချက်နဲ့လှည့်ကင်းဝစ်ကင်းနဲ့ရဲကင်းတွေမှာတာဝန်ထမ်းဆောင်တာမရှိပေမဲ့လောင်းကစားယုံတွေပြည့်တစားအိမ်တွေတရားမဝင်အပေါင်းဆိုင်တွေကြားဖြန့်ယုံတွေနဲ့မူရစေဝါရောင်းချတဲ့နေအိမ်တွေကိုတော့လိုင်းချေရဖို့အတွက်နေ့စဉ်ဝင်ထွက်နေတယ်လို့ဆိုပါတယ်မူဆယ်မြို့ရွှေသမင်ဂုံစင်ကောင်းမှုတုံရက်ကွက်အုပ်ချုပ်ရေးမှုရဲ့နေအိမ်အနီး MCB ဘန်ရှိလမ်းကြားမှာရှိတဲ့နေအိမ်တစ်ခုမှာပြည်သူ့စစ်အဆောင်အရှောက်နဲ့မူရစေဝါရောင်းချနေကြပြီးတော့အရင်ကတဲအိတ်တွေနဲ့အဆောင်3ယောက်ရှိနေရကနေလက်ရှိမှာတော့တိုက်အရှိမရှိတဲ့အများပိုင်လမ်းမတွေပေါ်မှာထိုင်ကုန်တွေနဲ့ကိုနေရာယူပြီးတော့စောင့်ကြပ်နေကြတာကိုတွေ့ခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်နဲ့တန်တွဲမြို့နယ်တို့မှာစစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်မှုများကိုလှုံ့ဆော်ခဲ့ရာပြည်သူတအုပ်တေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အော်တိုဘာလ1ရက်နေ့မွန်းလွဲ3နာရီအချိန်မှာတန်တွဲမြို့နယ်ညောင်ချေတော့ရွာဘုံကြီးကျောင်းကိုစစ်ကောင်စီကလေရင်များနဲ့ဘုံကျဲချခဲ့ရာညောင်ချေတော့ရွာသားဦးအောင်နိုင်သူတေဆုံးဟာတအုပ်ဒဏ်ရာရရှိခဲ့ပြီးတော့ဒဏ်ရာရရှိတဲ့သူဟာလည်းအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။တန်တွဲဘက်မှာတော့လေကြောင်းတိုက်ခိုက်မှုတွေနေတိုင်းလိုမကြာခဏဖြစ်နေလို့ရွာတွေဘက်မှာဘုံခိုချင်းတွေတူးပြီးတော့နေရတယ်။နေညညဘုံခိုချင်းတွေကိုဝင်နေရတယ်လို့သိရတယ်။ဖုန်းလိုင်းနေတော့မရဘူး။ရင်းနှီးတဲ့အေတက်တော်ရဲဘော်တွေကနေတစ်ဆက်မိသားစုတွေကိုအကြောင်းကြားပြီးမကြာခဏလှမ်းမင်းနေရတယ်လို့ရန်ကုန်ရောက်နေတဲ့တန်တွဲမြို့သားကားဝက်ရှော့လုပ်ငန်းမှာဝင်အောင်လုပ်ကင်နေတဲ့သူတအုပ်ကပြောပြထားပါတယ်။အလားတူပဲအော်တိုဘာလ2ရက်နေ့ည7:00နာရီခွဲအချိန်မှာတောင်ကုန်းမြို့နယ်ခေါင်းလောင်းတူရွာကိုစစ်ကောင်စီကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ရာပြည်သူတအုပ်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒဏ်ရာရရှိတဲ့သူဟာအသက်14နှစ်အရွယ်မောင်မိုးမြင့်သူဖြစ်တယ်လို့သိရပါတယ်။တောင်ကုန်းဒေသခံတအုပ်ကည7:00နာရီလောက်မှာစစ်ကောင်စီကခေါင်းလောင်းတူရွာကိုဘုံနှလုံးနဲ့တိုက်ခိုက်ခဲ့ပါတယ်။ဘာတိုက်ပွဲမှလည်းရှိတာမဟုတ်ဘူး။တမင်ရည်ရွယ်ချက်ရှိကိုပစ်ခတ်ခဲ့တာပါ။ရွာပြင်အဆက်နားလေးမှာဘုံကျရောက်ပောက်ခွဲခဲ့လို့ကလင်းငယ်တအုပ်ခေါင်းမှာဒဏ်ရာရရှိသွားပါတယ်လို့ပြောဆိုခဲ့ပါတယ်။စစ်ကောင်စီကရခိုင်ဒေသကိုလေကြောင်းကနေတိုက်ခိုက်မှုများဇက်တိုက်လှုံ့ဆော်တဲ့အရှိရာဒေသနေပြည်သူများဟာမကြာခဏတေဆုံးမှုများဖြစ်ပေါ်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းတောင်ငူမြို့နယ်မှာစစ်တောင်းမြေကြီးမြင့်တက်လာတဲ့အတွက်ရေကြီးမှုများဖြစ်ပေါ်နေပြီးဒေသခံပြည်သူတချို့ဟာပြန်လည်ရွှေ့ပြောင်းမှုများလှုံ့ဆော်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ဒီကနေ့မနက်ပိုင်းထုတ်ပြန်ချက်အရစစ်တောင်းမြေကြီးဟာတောင်ငူမြို့မှာအဲ့ဒီမျိုးရဲ့စိုးရင်ရေးအမတ်အထက်ကို2လမှခန့်ကျော်လွန်ရောက်ရှိနေပြီးတော့နောက်တရက်အတွင်းမှာပေဝက်ခန့်ထပ်မံမြင့်တက်လာနိုင်တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့တောင်ငူမျိုးရဲ့စိုးရင်ရေးအမတ်မှာဆက်လက်ပြီးတော့တည်ရှိနေနိုင်ကြောင်းသတင်းထုတ်ပြန်ထားပါတယ်။တောင်ငူမျိုးအခြေစိုက်သတင်းရင်းမြစ်တောင်ငူမီဒီယာ TM ကဒီကနေ့မနက်ပိုင်းမှာစစ်တောင်းမြေဟာတောင်ငူမျိုး10ရက်ကွက်အုတ်ကျွတ်တန်းမြေကြီးပေါက်အလဲကျွန်းကျေးရွာများအတွင်းကိုဝင်ရောက်လာပြီးတော့ရေတွေဆက်လက်ပြီးတော့မြင့်တက်လာနိုင်ကြောင်းပြောဆိုထားပါတယ်။ရေတွေကတိုးနေပါတယ်မြေနှိမ်ပိုင်းမှာနေထိုင်သူများရွှေ့ပြောင်းဖို့အတွက်လိုအပ်ပါတယ်အခုတင်ပေးထားတာတွေကလည်းရေတက်လာတဲ့ကြေးရွာတွေပါလို့တောင်ငူမြို့အခြေစိုက်သတင်းအရင်းမြစ်တောင်ငူမီဒီယာကပြောဆိုထားပါတယ်ဒီကနေ့မနက်ပိုင်းတောင်ငူမြို့နယ်ကံရိုးအရှိပိုင်းကြေးရွာအောက်ချိုင်း
မြင်းဖြူအင်းကြက်ရှာဆုံးကြေးရွာနဲ့ရက်ကွက်များမှာရေများဝင်ရောက်လျက်ရှိတယ်လို့သိရပါတယ်။အနေပိုင်းနေရများမှာရင်စိုးအထိကိုရေများဝင်ရောက်လာတဲ့အတွက်ရွှေပြောင်းရင်းများဆက်လက်ပြီးတော့လှုပ်ဆောင်နေရကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။